ပရိသတ်များလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးတော့မှာကတော့ပန်ထရာအီဂရီကိုယောက်ျားမုံဝါဒီဘီယမနဲ့ဒုတ်တပောင်မင်းကြီးရဲ့မှတ်တမ်းလေးကိုပြန်လည်လို့မျှဝေပေးမှာပါဒီအကြောင်းအရာတွေကိုတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်တွင်းပြည်ပသစ်တရတဆောင်နေလို့နေတူပြည်မင်တဲ့တဲ့ရင်မူကိုတွေစကြောင်းတွေကိုစင်စက်မပြတ်စူးစီးတင်ဆက်ပေးနေတယ်ကျမတို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ခြေမပြတ်ဆောင်ကြည့်ခြင်းနဲ့ဆိုရင် Subscribe ဆိုတဲ့ညောင်စာရန်လေးကိုနှိပ်ပြီးအပိတ်ထားဖို့လိုပါတယ်ရှင်ပရိသတ်များရှင်တကယ်တော့မြန်မာရာဇဝင်တွေမှာအမျိုးသားတွေပဲရာနှောင်းပြည်နေရာယူထားခဲ့တာမဟုတ်ပါဘူးထူးထွန်တင်ရှားတဲ့အမျိုးသမီးခေါင်းဆောင်တွေလည်းပေါ်ပေါက်ခဲ့ကြပါတယ်ရှင်သူတို့တဲကမှမြန်မာသမိုင်းရဲ့အစောပိုင်းကာလဖြစ်တဲ့ပြုခေတ်မှာပေါ်ပေါက်ခဲ့တဲ့ပေတနုဘီယမပန်ထရာအီဂရီဆိုတဲ့အမျိုးသမီးပရိသတ်ခေါင်းဆောင်အကြောင်းကိုဒီလောက်ပြန်နေလို့မျှဝေပေးပါရစေ။တရီခိတရာပြည်မှာတော့ဒုတ်တပောင်မင်းကြီးအုပ်စိုးနေစဉ်ကာလစတွင်ထီးပြိုင်နန်းပြိုင်ဖြစ်ပိတ်သနုပြည်မှာပန်ထရာဘီမကအုပ်ချုပ်ခဲ့ပါရယ်။ရာဆိုရင်ကျန်းနေရပြည်လို့သုံးနှုံးရတော့လေအမှန်ကတော့မျိုးပြန်နိုင်ခဲ့အဆင်ရှိပါရယ်ရှင်။ပန်ထရာဘီမဟာလူတမန်မဟုတ်ပါဘူး။ခမဲတော်ကတော့တကောင်းမင်းကြီးရဲ့တားတော်ရင်မဟာတမဝဖြစ်ပြီးမေတော်ကတော့စန္ဒီမူကဘလူးမဖြစ်ပါရယ်။တကောင်းမင်းကြီးကမြေမြင့်တမွားညီနောင်ကိုအေရီမြစ်တိုင်းညှို့လိုက်ရမှာတော့လန်ခီမှာစန်နီမှုကဘလူးမကထမင်းခိုးစားတဲ့ကတမွားညီနောင်ကရိတ်မိပြီးတမင်းဆိုကဘလူးမရဲ့လက်ကိုဆွဲလိုက်တဲ့အချိန်မှာတော့ဘလူးမကမဟာတမွားကိုတတ်မှတ်တဲ့စိတ်နဲ့တာယာမိခဲ့တဲ့အတွက်ပရိသတ်ခခဲ့တယ်လို့ဆိုလို့ဒါပဲဖြစ်ပါတယ်အံပေါ်မဟုတ်ပါလားရှင်စန္ဒီမူကဘလူးမဟာတမီးလေးကိုဖွားပေးတဲ့အခါပြူဝတူဝနီးမှရှိတဲ့ဆရာယသိဓမ္မပညာသင်ကြားစေခဲ့ပါတယ်မိပန်ထရာလေးရဲ့ထမျက်မှုကတော့နီးပါမှရှိတဲ့ရွာတွေကပါသိရှိလာပြီးတဲ့နောက်အရွယ်ရောက်တဲ့အခါသူမကိုယ်သာခေါင်းဆောင်ဖြစ်တညီတညွတ်တည်းတင်မြှောက်ခဲ့ကြပါတယ်ရှင်ပန်ထရာထူရွာပေါင်းကိုစူးစီးကပိတ်သနိုးမျိုးပြနိုင်ငံဖြစ်ကျုံမျိုးရိုးတို့နဲ့အကွက်ချကဖွဲ့စည်းတည်ထောင်ခဲ့ပါတယ်ပန်ထရာဘီယမမှာတိတ်ပေါ်ကပိတ်တနိုးနမင်းရဲ့နှမတော်ဆက်ခဲ့ပူတဲ့အတွက်ပိတ်တနိုးနမင်းချင်းမြောက်တော်မူပြီးမြို့တီခဲ့မှာပိတ်တနိုးမြို့လို့ခေါ်တွင်ခဲ့တာပါမြို့တွင်းမှာတော့ပိတ်တနိုးနမင်းရဲ့နန်းနန်းကိုအကြီးအကျယ်ပူဇော်ကြပါတယ်နန်းနန်းနီးမှာရှိတဲ့အင်ဂျင်ပင်နူဟာယနေ့ချိန်ထိ12လရာသီမရွေးဖူးပွင့်ကြပါတယ်ရှင်ဘီယမဟာမြို့နီးမှာရှိတဲ့ရံပယ်ချောင်းကြီးကိုစနစ်တကျအသုံးချနိုင်ငံတော်ကာကွယ်ရေးအတွက်စီမံခဲ့ပါတယ်မန်ပုံကတော့ရံပယ်ကျောင်းထွက်မှရေသားတကားဆင်ဆင်တိဆောက်စေပြီးပိတ်တနိုးမှစီတီကချက်ပြတာနဲ့ရေတကားကိုဖွင့်ချစေကမြို့ပတ်လေကိုရေလွှမ်းမှုစေခဲ့တာပါတကားတွေကိုတစ်ဆက်တည်းဖွင့်ချခြင်းမဟုတ်ဘဲတစ်ချက်ပြီးတစ်ချက်ချင်းယူဖွင့်စေခြင်းဖြင့်ကြောက်မက်ပွဲရေစီအားကိုဖြစ်ပေါ်စေတာပါရှင်ပိတ်တနိုးတွင်အေဂရီဖြစ်တတိထန်းရည်တီစမှာတော့တေခစ်တရားမှတွတ်တော်မင်းကြီးဟာပန်ထရာဗီမနဲ့တကွမြို့ကိုတင်ပိုက်လို့တဲ့အတွက်အင်္ဂါလုံးရင်နဲ့ချီတက်တိုက်ခိုက်လာခဲ့ပါတယ်။ဒါပေမဲ့မြို့တကားကိုလုံးပိတ်ထားတဲ့ပိတ်တနုမှာစီတီးတန်ကြဲကြဲတစ်ချက်သာကြားလိုက်ရပြီးခဏကြာမှတော့နတ်ဆူအော့တန်ကဲ့သို့အတန်ပြေးပြီးတဟုံတို့ဝင်လာတဲ့ရေလုံးကြီးအောက်မှာတေးခစ်တရားစစ်တီတို့ဖီယိုပြေးဖြစ်ကြရပါတယ်။တွတ်တော်မင်းကြီးဟာရံပဲရေတကားကိုစီတန်ပေါ်ရက်တီနေချောင်းတည်တဲ့ခါမှာတော့ထိုစီကိုဖြက်စီးရင်သူလျော်တူးစီလွတ်ခဲ့ပါတော့တယ်။သူလျော်ကတော့ရသေးဖြစ်ပိတ်တနိုးပြည်ကိုဝင်ရောက်ပြီးပန်ထရာအီဂရီရဲ့ဆရာရသေးတဲ့စီကကယုံကြည်မှုရယူခဲ့တာဖြစ်ပါတယ်။သုံးလလကြတဲ့ကသူလျော်ရသေးကတပည့်တွေကိုပိတ်တနိုးမျိုးနဲ့ရွှေငွေကျွမ်းတော်ခိုးယူစေပြီးတင်ညာမှာဝတ်စေပြီးပစ္စည်းပြတ်သူတွေကသူလျော်ရသေးကိုမေးတဲ့ကရှိတဲ့နေရာကိုအတက်ဟောပြီးယုံကြည်မှုတွေနဲ့တူစီကတူပွားများစေခဲ့ရမှတစဉ်ပန်ထရာဘီယမပေါ်ထိုသူလျိုကိုယုံကြည်လာပေးတဲ့အခါ၎င်းကပိတ်တနိုးကာကိုရေးတွက်ထားတဲ့စီတော်ကြီးကိုယခုတည်းပုံမကျိုးထူအောင်လော်ကီစီရင်နေတဲ့တိတ်ထိတင်ပေးလိုကြောင်းတောင်းဆိုခဲ့ပါတယ်။ပန်ထရာအီဂရီယာယုံကြည်တဲ့သူပြောတဲ့အတွက်စီတော်ကြီးကိုသူလျိုရသည့်တဲ့စိတ်ချလက်ချအနှင်းလိုက်ပါတယ်ရှင်။နောက်တနေ့မနေ့နန်းတော်ဦးရှိရာစီတော်ကြီးကိုအပေါက်ကြီးနှစ်ပေါက်ဖြင့်တုံလုပ်ဖွယ်တွေ့ကြရပြီးသူလျိုရသည့်လေးချီရာဖြောက်သွားခဲ့ပါတယ်။ဒါကြောင့်ပန်ထရာဘီယင်းမောင်မောင်ယသိယဟန်တူရန်ကိုမုန်းတီးပြီးသူမပိုင်တဲ့မဟာမြိုင်တော်တွင်ရောက်လာသည်မှယသိယဟန်ဟူသည်မှတိလသမာတိကိုအစမ်းသက်ချက်နှင့်လို့ယနေ့ထက်တိုင်းနာမည်ကြီးခဲ့ပါတယ်ပန်ထရာအီဂရီသဲဆက်ဆက်တုံဒေါသထွက်နေစမှာပဲမြေရိုးတကပိတ်တံကိုကြားကမြေရိုးပြင်က
ကနေစင်တန်မြင်းတန်ကြီးကြာပြီးတွတ်တော်မင်းကြီးလာရောက်တိုက်ခိုက်ပါတော့ရှင်စီတီတော်လည်းအသက်မထွက်တော့ရေကမကြရေမကြတော့အင်းအားကြီးမားတယ်ရန်သူရဲ့ပြင်းထန်တဲ့တိုက်စကိုပိတ်တနုသားတို့အလူးလေးခံရပြီးပကန်းနေနေဆုံးပိတ်တနုနန်းကိုတွတ်တော်မင်းကြီးစင်တော်ရောက်ရှိလာခဲ့ပါပြီပိတ်တနုသားတို့ရဲ့သွေးဆက်တွေအလောင်းတွေပြန့်ကျဲတာကိုကြည်ရင်ပန်ထရာဘေးမှာအန်တင်းတင်းချိတ်မိပါတော့ရှင်တိခိတရားပြာကြီးကျယ်ခမ်းနားလှပေမယ့်သူနဲ့အတူဆံမြန်းပြီးချစ်မြတာတွေခံစားရင်ခေါ်ပေမယ့်ထွတ်ထပောင်မင်းကြီးရဲ့စကားတွေဟာပန်ထရာအေဂရီတွေ့တော်စစ်ရှုံးသမားမှုဘလို့မှတုံ့ပြန်နိုင်ခံစွမ်းမရှိခဲ့ပါဘူးစစ်ရှုံးသူပြပြသူပြသည်များနူးရတာပဲဖြစ်ပါတယ်ရှင်တိခိတရားပြီကိုထွတ်ထပောင်မင်းကြီးမိဖုရားပြပန်ထရာရောက်ရှိခဲ့ပေမယ့်ထွတ်ထပောင်မင်းကြီးဟာပန်ထရာအေဂရီကိုလွန်စွာမြတ်နိုးတော်မူပါတယ်သားတော်တပားရသည့်တိုင်ပန်ထရာဘုရင်မရဲ့အမုန်းကတော့မပြေခဲ့ပါဘူးရှင်ထို့ကြောင့်မေထွတ်တော်မင်းကြီးကိုလှုပ်ခြင်းအတွင်းလူတွေနဲ့တိတ်တဆိတ်စီစဉ်ခဲ့ပါတယ်တို့ရမှာလေအတွင်းလူတွေဟာမင်းကြီးဟာဖုံးကြီးလွန်းတဲ့အတွက်တိုက်ရိုက်လှုပ်ခြင်းမလွယ်ကြောင်းဖုံးနိုင်စေရင်စီစဉ်ပြီးမှလှုပ်ခြင်းစေလိုကြောင်းလျှောက်ကြပါတယ်တို့ကပန်ထရာအီဂရီယာမိမိရဲ့ထမင်းအောင်နာစာအချို့ကတုတ်တံမအဝိလိုဆိုကြရာ၎င်းကိုမျက်နှာတုပ်ပေါ်အဖြစ်ခတ်စေပြီးဆက်တပ်ပြီးတဲ့နောက်စိတ်ခတ်ထားတဲ့ပြောရေးကိုဆက်ကပ်ခဲ့ပါတယ်။ဒေါက်တာမင်းညာပန်ထရာအဂရီဆက်တာတဲ့မျက်နှာတုပ်ပေါ်ကိုအသုံးပြုလိုက်တာနဲ့တပတ်ရိုင်းနဲ့နှစ်ဖူးပေါင်းမင်းရှင်တော်ကွယ်ပြောက်ပြီးလှန်နေဓာတ်တွေအယောင်မထွက်တော့ခြင်းကိုကြုံခဲ့ရပါတယ်။မင်းကြီးဖုံးနေသွားတဲ့အတွက်တုံ့နှုတ်သွားတဲ့မင်းညာပန်ထရာအဂရီကိုနားမလည်ဟန်နဲ့ချိနေစင်မှာပဲလှပတဲ့မဲ့ပြုံးတစ်ချက်ကိုပန်ထရာအဂရီပြုံးပြလိုက်ပါတော့တယ်။မင်းကြီးကသူမရဲ့လက်ချက်မှန်သိတော့လေသူမဆက်တဲ့ဖြောရည်ကိုမတောက်တော့ပဲအရင်မြည်းဆန်းပြရင်တောင်းဆိုခဲ့ပါတယ်။ပန်ထရာအေဂရီလေလက်သေးကဖြောရည်ခွက်ကိုမြတ်ကအောက်ပါတိုင်းချိန်စားကိုရွတ်ဆိုခဲ့ပါတော့တယ်ရှင်။ဒီမိမိပိတ်တနိုးပြီကိုတရားသဖြင့်စီမံအုပ်ချုပ်နေသူဖြစ်ပါသည်။ဤတိခတရာဒွတ်ပေါင်းမင်းကနိုင်တဲ့စင်းချင်းချူချော်တိမ့်ပိုက်ခဲ့ပါသည်။ယခုဘဝတွင်သူဟာတယံချိုးပန်းမှုမအောင်မြင်တော့ပါ။ထို့ကြောင့်နောက်ဘဝများတွင်သာလက်စားချည်ရန်ကြိုးပမ်းပါတော့မည်တွတ်တော်မင်းကိုကျွန်ုပ်လက်ပြင်လက်စားမချေရသေးမခြင်းတိခိတရာနီးရှိပေပင်နေတို့ဟာယခုရွေမှဆက်လက်ကြီးထွားခြင်းမရှိဘဲရက်တနေပါစေထို့နောက်တွင်တော့လက်ထက်ကဖြောရီခွက်ကိုမော့ကကဲနော်ကုန်ခဲ့ပါတော့ရှင်တွတ်တော်မင်းကြီးလည်းဖုံးကန်နေပါရဲပြင်ချစ်လာစွာရဲမိဖုရားရဲ့အမုန်းချိန်စားဖို့ပါကြားတဲ့အတွက်များစွာချီးကျွေးတော်မူခဲ့ပါတယ်ပန်ထရာအီဂရီယာတွတ်တော်မင်းကြီးကိုလက်စားချည်ရန်အခွင့်ရသည်ဟန်တော့မတူပါဘူးရှင်။ဘာကြောင့်လဲဆိုတော့ဒီခိတ္တရာမျိုးနီးကပေပေငယ်တို့ဟာယနေ့ထတိုင်းအပင်ငယ်လေးတွေဖြင့်ဆက်လက်ကြီးထွားခြင်းမရှိဘဲရက်တီလျက်ရှိပါတယ်။အမုန်းချိန်စားကတော့အံ့ဖွယ်မဟုတ်ပါလားရှင်။ရာဇဝင်လေးကပန်ထရာဘုရင်မကိုတတိယမိလို့ဒီအကြောင်းညာလေးကိုပြန်လည်မျှဝေပေးလိုက်ခြင်းပဲဖြစ်ပါတယ်။အော်ငါလာမကြီးငါလာမဒီဆိုတဲ့ချိန်စားအခုထိမပြေပါသေးလားပန်ထရာရဲ့ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်တည်းနားဆင်ပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးပရိသတ်တွေရဲ့ထင်မြင်ယူဆချက်တွေကိုလည်းကောမန့်မှာဝင်ရောက်ဆွေးနွေးပေးဖို့ရင်းနှီးစွာဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါစေရှင်ပရိသတ်များအားလုံးပဲအိမ်မက်လာလာမနိုင်ကြပါစေရှင်